ဒီနေ့ဗီဒီယိုကတော့ဒီအောက်က tools လေးတွေကိုအပြောင်းလဲလုပ်နေရရှင်းပြပေးမှာပဲဖြစ်ပါတယ်ဥပမာကျွန်တော်တို့အနေနဲ့ဒီ share screen တို့ breakout room တွေကတော့မရှိမဖြစ်လို့အပ်ပါတယ်တစ်ခါလေးမှာ recording ကကျွန်တော် disable လုပ်ချင်တယ်ပြီးတဲ့အခါမှာဒီ app တွေပါဆိုကျွန်တော်3ထားမရှိဘူးကျွန်တော်ဒီနှစ်ခုကိုဖျောက်ချင်တယ်ဆိုပါတော့ဖျောက်ချင်တယ်ဆိုလို့ရှိရင်ကျွန်တော် setting ကိုတွားပြီးတော့ website ကရှိတဲ့ setting ကိုတွားပြီးတော့ဖျောက်ပေးမှာပဲရပါတယ် okay အဲ့ဒါကိုကျွန်တော်ဒီနှစ်ခုကိုကျွန်တော်ဖျောက်ကြည့်အောင်အဲဆိုရင်ကျွန်တော်အရင်ဆုံး meeting ကိုပိတ်လိုက်ပါမယ်ပြီးပြီဆိုတာနဲ့ဒီအပေါ်မှာ setting ဆိုတာလေးဒါကတော့ zoom app ပေါ့နော်ဒီအပေါ်မှာ setting လေးရှိရဒီ setting လေးကိုနှိပ်လိုက်မယ်နှိပ်ပြီးဆိုတာနဲ့ဒီ generate ဒီအောက်ဆုံးမှာ view mode setting ဆိုတာရှိရဒီဘက်ကမျှရလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်ဒါလေးတစ်ချက်ပိတ်လိုက်မယ်ဒါဆိုရင်ကျွန်တော်ကဒီ website ကိုရောက်တော့မှာပဲဖြစ်ပါတယ်ဒီ website ကိုရောက်ပြီဆိုတာနဲ့ကျွန်တော်ဒီမှာ recording ကိုတစ်ချက်သွားပေးပါ recording မှာ local recording ဒါလေးကိုကျွန်တော်တို့ပိတ်လိုက်ပါမယ်ပိတ်ပြီးရနဲ့ disable ကိုထပ်ပြီးတော့နှိပ်လိုက်ပါပြီးပြီဆိုတာနဲ့ဆက်စောကျွန်တော်တို့ app လေးပေါ့နော် app လေးကိုလည်းပိတ်ချင်တယ်ဆိုရင်ဒီပေါ်မှာပဲကျွန်တော် app ကိုလိုက်ရှာပေးပါဒီမှာ zoom app ဆိုတာလေးတွေ့ပါပြီဒါလေးကိုတစ်ချက်ထပ်နှိပ်လိုက်ပါနှိပ်ပြီးပြီဆိုတာနဲ့ကျွန်တော်ဒီ button လေးကိုကျွန်တော်တို့ပိတ်လိုက်ပါမယ်ပိတ်ပြီးပြီဆိုတာနဲ့ဒီ zoom setting လေးကိုကျွန်တော်တို့ပိတ်လိုက်ပါမယ်ပိတ်ပြီးပြီဆိုတာနဲ့ကျွန်တော် meeting ကိုပြန်သွားမယ် meeting မှာ new meeting ကိုပြန်ပြီးတော့ဖွင့်ကြည့်ပါမယ်ဒါဆိုလို့ရှိရင်ဒီအောက်မှာ recording button နဲ့ zoom app ကမရှိတော့ဘူးဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့အမြဲတမ်းကျွန်တော် recording လုပ်နေစရာမလိုဘူးပေါ့နော်တခါလေးမှာ privately ဖြစ်ချင်တဲ့ဟာမျိုးတွေ recording မဖမ်းစေချင်တဲ့ဟာမျိုးကြလို့ရှိရင်ကျွန်တော်အဲ့လို disable သွားလုပ်တာမျိုးတွေလုပ်လို့ရပါတယ်အကယ်၍ဒီကောင်တွေကိုပြန်သုံးချခြင်းနဲ့ဆိုလို့ရှိရင်ဆက်စောကပြခဲ့တဲ့အတိုင်းပဲ setting ကိုပြန်သွားပြီးတော့ဆက်စောက button လေးတွေကိုပြန်ပြီးတော့ on ပေးလိုက်အောင်ပါပဲ okay အားလုံးကျေးဇူးတင်ပါတယ် bye bye